如来三个继续念道，比尊比巴玛，可那亚达罗蜜，耶罕显露阿罗，毗耶根月，迦玛伽达，甘高迦瓦帝，舍利亚帝瓦帝耶，甘帝亚，阿高苏，曼达妙，都现在都批驳那条，不要批驳了。ဓနုရာသီဘွားတွေဆိုတာနိုဝင်ဘာ23ဒီဇင်ဘာ27ကြာမှာမွေးဖွားသူတွေဖြစ်ပါတယ်။ဒီရာသီဘွားတွေကယခုသတင်းဝါလာကျွတ်မှာယင်းဒီမြုပ်နှံမှုတွေရှောင်မှာမိမိရဲ့ပညာမိမိရဲ့အတတ်ပညာအသိပညာဟူတာယင်းဒီပါအဆက်အသွယ်ကောင်းတွေရလာမယ်ဘာသာရေးတရားတွေဘာသာရေးနဲ့ပတ်သက်တာတွေလည်းတစ်ဖက်ကအလှူဒါနတွေလုပ်ဖြစ်မယ်ထွက်နေတဲ့ငွေတွေပြန်ဝင်လာမယ်အတော်အလားဆင်ခြင်မှုတော့လူတယ်မတော်တဆအပြောမှအဆူမှခြိချော်မှစကားမှပြဿနာရှင်းရဖို့ရှိတယ်အထူးသဖြင့်သုံးဆွဲနေတဲ့ဖုံးအဲ့မှာရှယ်တာတွေ లై ట్ လောက်တာတွေတတိထားပါရုပ်တရက်ဆွဆွဲခံတတ်တယ်အသေးစားလေးလည်းခွဲစိတ်ခံဖို့ရှိတယ်အမေးအဖေးညီကောင်မောင်နှမတွေအတွက်ဝင်းနေချီခွဲစရာလေးတွေကြုံမှုရှိတယ်မိမိရဲ့အိမ်ထဲမှာအလုပ်ထဲမှာခန္ဓာကိုယ်ထဲမှာပြဿနာအရှုပ်ရှင်းတွေဖြစ်ပြီးလူဟောင်းနေရာဟောင်းပြဿနာဟောင်းဇာလန်းဟောင်းတွေအတိုက်ခံဖြစ်တဲ့ကာလပဲဒါကြောင့်သတိဝတ္တရားနဲ့သွားပါလာပါနေပါထိုင်ပါစားပါတောက်ပါနေကြောင်နေခဲရောင်နေနှက်ပြမိခိုးရောင်နေများများဝတ်ပါဘဲတော်တော်အရဟံသိတိအရဟံသိတိအရဟံသိတိရွတ်ပါအိမ်မှာလည်းဖျားကတော့ပါပရိသေရွတ်ပါပါရည်ကြစီမီးစွားနေမပြတ်လှူပါရှေ့ထွက်မဲ့ကိစ္စအားလုံးခဏဘရိတ်အုပ်ထားပါစွန့်စားဖို့ဒေါ်လုံးမောတွေခဏရက်ထားပါဖြစ်ကျင်တဲ့ဆန္ဒတွေခဏထိန်းထားပါထီထိုးခြင်းအလုပ်ကိုဒီလဒီရက်တော်မှာရှောင်ပါအရာရာကံကောင်းဖို့တမုတ်ဒီဂါတာတော်ကြီးတက်စီရွတ်ပါငွေကြေးစီးပွားမဖြစ်မနေလူကျင်နေဆိုရင်တော့အမေရထမေလျှော့ပါအဖေရလုံရင်လျှော့ပါအမေအဖေမရှိတော့ဘူးဆိုရင်အမေအဖေရဲ့နာမည်တွေအမေအဖေရဲ့ဂုံပုတ်တွေရည်ညွှန်းပြီးတော့ဖရာဇီတွေမှာသွားပြီးမြားအလင်းပြီးအတွက်ရွှေတင်ငါအတွက်လှူပေးပါပြီးတော့အမေရဲ့ဇာတိအဖေရဲ့ဇာတိကိုလှမ်းပြီးတော့လှူနိုင်တာလေးလှူပေးပါအဲဒါဆိုရင်ငွေကြီးအများကြီးဝင်လာတာတွေ့ရပါလိမ့်မယ်အားလုံးသောဖြိုးပိသက်ကြီးကျက်သေးမင်္ဂလာပေါင်းတဲ့ပြည့်စုံပြီးတဲ့ဝါလာကျွတ်တဲ့အချိန်မှာကံကောင်းညံကောင်းဘဝကောင်းနိဗ္ဗာန်ထီအောင်ပျော်ရွှင်ချမ်းသာရရှိကြပါသည်ဗျာ။